အားလုံးပဲမင်္ဂလာပါဗျာမင်္ဂလာပေါင်းနဲ့ပြည်သူကြောက်ပါသေးကျွန်တော်မြန်မာနေရှင်နယ်ပို့စ်ကနောင်တော်လေးပါဒီကနေ့10ရက်9လ2024ရက်နေ့ပေါ့နော်ဟောတရင်ကောင်းလုပ်ချက်အနေနဲ့တော့ဒီကနေ့နိုင်ငံပိုင်နှင့်ဩဂလိကဗန်များမှနိုင်ငံများဥက္ကဋ္ဌများနှင့်ဗန်လုပ်ငန်းဆိုင်ရာများပြေဆုံးဆွေးနွေးတဲ့အခြေအနေကိုပြမတော်ဆုံးပြင်ပြလိုပါတယ်အစည်းအဝေးနဲ့ပတ်သက်လို့တရင်ထုတ်ပြန်ထားရမှာတော့နိုင်ငံပိုင်နှင့်ဩဂလိကဗန်များမှနိုင်ငံများဥက္ကဋ္ဌများနှင့်ဗန်လုပ်ငန်းဆိုင်ရာများပြေဆုံးဆွေးနွေးပွဲကိုယနေ့မွန်လွယ်ပိုင်းတွင်နေပြည်တော်စီနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရုံးအစည်းအဝေးခန်းမမှာကျင်းပရာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအတွင်းရေးမှူးဒုတိယဗိုလ်ချုပ်ကြီးအောင်လင်းတွေတက်ရောက်အမှာစကားပြောကြားခဲ့တယ်။ပြေဆုံးဆွေးနွေးပွဲမှာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီတွဲဝက်အတွင်းရေးမှူးဒုတိယဗိုလ်ချုပ်ကြီးရဲဝင်ဦးနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဖွဲ့ဝင်ပြည်ထောင်စုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကြီးရာပြည့်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအဖွဲ့ဝင်နဲ့နိုင်ငံသား၃ဝေတည်ကြပ်မှုကော်မတီဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးညိုစောဒုတိယဝန်ကြီးချုပ်နဲ့စီမံကိန်းနှင့်ဗန္ဓာရေးဝန်ကြီးဌာနပြောင်စုဝန်ကြီးဦးဝင်းရှိန်မြန်မာနိုင်ငံတော်ဗဟိုဗန်ဥက္ကဋ္ဌဒေါက်တာတန်တန်းစွေနိုင်ငံပိုင်နှင့်ပုဂ္ဂလိကဗန်များမှနိုင်ငံကများဥက္ကဋ္ဌများဌာနဆိုင်ရာတာဝန်ရှိသူများနဲ့ဖိတ်ကြားထားသူများတက်ရောက်တယ်အစည်းအဝေးမှာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီတွင်ရေးမှူးဒုတိယဗိုလ်ချုပ်ကြီးအောင်လင်းတွေးကနိုင်ငံရေးပါသောဝေးကြီးကဏ္ဍအတွင်းကြီးမားသောတာဝန်များထမ်းဆောင်နေကြသည့်ဗန်များဝေးကြီးအဖွဲ့အစည်းများနှင့်နိုင်ငံတော်အစိုးရနှင့်အဟုဘန်တို့အကြပူပေါင်းဆောင်ရွက်မှုများပိုမိုအားကောင်းလာစေရန်နိုင်ငံတော်၏ငွေကြေးစနစ်တည်ငြိမ်မှုရှိပြီးနိုင်ငံစီးပွားရေးဖွံ့ဖြိုးတိုးတက်လာစေရန်နှင့်အပြန်အလှန်နားလည်မှုများအပြည့်အဝရရှိစေရန်ရည်ရွယ်၍ဖိတ်ခေါ်တွေ့ဆုံခြင်းဖြစ်ကြောင်းဗန်များသည်ငွေအနှံသူများ၏အကျိုးစီးပွားကိုကာကွယ်ပေးရန်တာဝန်ရှိသကဲ့သို့ငွေကြေးစနစ်တည်ငြိမ်မှုလုံခြုံမှုနှင့်ခိုင်မာမှုထိန်းသိမ်းရေးကိုတစ်ပါးတည်းဆောင်ရွက်သွားကြရန်ဖြစ်ကြောင်းခြင်းအခြေအနေကိုပေါ်လာစေရေးအတွက်နိုင်ငံတော်အစိုးရဗဟိုဘဏ်နှင့်ဗန်များပူးပေါင်းဆောင်ရွက်သွားကြရမည်ဖြစ်ကြောင်းဗန်များ၏လိုအပ်ချက်ကိုနိုင်ငံတော်အစိုးရနှင့်ဗဟိုဘဏ်တို့ကပံ့ပိုးနေတဲ့ကဲ့သို့ဗန်များကလည်းနိုင်ငံတကာစံသတ်မှတ်ချက်များနှင့်အညီစီမံစည်းကမ်းများကိုလိုက်နာရမည်ဖြစ်ကြောင်းစီးပွားရေးလုပ်ငန်းများဆောင်ရွက်ရာတွင်စီးစနစ်ဖြင့်ရှင်ပြိုင်ခြင်းထက်ပိုကျိုးစီးပွားကြောင့်လဝတ်ကြီးအုပ်ချင်းစေကစားမှုပြုခြင်းများကြောင့်ပြည်သူများ၏အကျိုးစီးပွားများကိုထိခိုက်နစ်နာစေခြင်းမှတားဆီးကာဝယ်ပေးရမည်ဖြစ်ကြောင်းအလားတူဒီဇယ်ဥပဒေစီးမံစည်းကမ်းလုံထုံးလုံးဤတရားရပ်ကိုပေါက်ပြတ်ပြီးနိုင်ငံတော်၏ငွေကြေးပစ္စည်းနှင့်ပိုင်ဆိုင်မှုကိုထိခိုက်နစ်နာပျက်စီးဆုံးရှုံးသေးပါကတက်ဆိုင်ရာဥပဒေပြဋ္ဌာန်းချက်များနှင့်အညီဆောင်ရွက်သွားမည်ဖြစ်ကြောင်းမိမိတို့အနေဖြင့်ဈေးကွက်စီးပွားရေးစနစ်ကိုကျင့်သုံးနေသည့်အတွက်ဗဟိုဘဏ်နှင့်ဗန်များသည်တိကျလွတ်လပ်စွာဆောင်ရွက်နိုင်ပါကြောင်းသို့သော်ယခုခါတွင်တက်မှတ်စည်းကမ်းများကိုပေါက်ပြတ်မှုများသည့်နိုင်ငံတော်၏စီးပွားရေးမူဝါဒများကိုထိပါလာသည့်အတွက်နိုင်ငံတော်အစိုးရအနေဖြင့်တိုက်တင့်အားလျော်စွာကြီးကျက်ဆောင်ရွက်ပေးနေပါကြောင်းပြည်သူလူထုအနေဖြင့်လည်းဘလိုအဖက်ငွေကြေးအမြောင်များထုတ်ယူခြင်းကောလာဟလသတင်းများပေါ်တို့ရင်စိတ်လွန်ခဲ့ပြီးထုတ်ယူခြင်းများမပြုလုပ်ကြရန်လဲလိုအပ်ပါကြောင်းအကြောင်းမျိုးမျိုးကြောင့်ဝန်တန်းအင်အားနှဲပါလာခြင်းပေါ်ဗန်များ၏ဝန်ဆောင်မှုလုပ်ငန်းများလက်ဟမှုမရှိစေရန်အကြိမ်ကြိမ်ကြက်မှတ်စစ်ဆေးခြင်းများဆောင်ရွက်စေလိုပါကြောင်းဗန်များတွင်နိုင်ငံသားလူသားချင်းမြင့်များစဉ်ဆက်မပြတ်မွေးထုတ်နိုင်ရေးအတွက်ကြိုတင်ပြင်ဆင်လေ့ကျင့်ထားရန်လိုအပ်ပါကြောင်းကက်စနစ်များ e-banking ကြေကြေပြန့်ပြန့်သုံးဆွဲနိုင်ရေးလေးထားဆောင်ရွက်သွားစေလိုကြောင်းဝန်ဆောင်မှုအရေးအတွေ့အပြေအဝစီတီဘဏ်ဝဲများကိုကြည်ကြည်လေးလေးဖြင့်တိုးချဲ့ပွင့်လည်နိုင်ရေးဆောင်ရွက်သွားစေလိုပါကြောင်းနိုင်ငံတော်ကချမှတ်ထားသည့်ရှင်းလုံငန်းစဉ်5ရက်နှင့်ဥတီချက်9ရက်တို့အောင်မြင်စေရေးအတွက်နိုင်ငံတော်အစိုးရသည်ပြည်သူလူထုတရားလုံးနှင့်အတူလက်တွဲကြိုးပမ်းဆောင်ရွက်နေခြင်းတွင်ဘဏ်လုံငန်းရှင်ကြီးများစီးပွားရေးလုပ်ငန်းရှင်ကြီးများကိုပြည်သူများ၏အကျိုးစီးပွားအပြေအဝကာကွယ်ဆောင်ရှောက်မည့်ပုဂ္ဂိုလ်များအဖြစ်အခုအားထားပြုပြီးပူးပေါင်းဆောင်ရွက်သွားလိုပါကြောင်းထို့ကြောင့်ပြဋ္ဌာန်းထားသည့်ဥပဒေစီမံစည်းကမ်းများကိုဗန်တာဝန်ရှိသူများအစဉ်အဆက်ကအထူးအလေးထားပူးပေါင်းဆောင်ရွက်ပေးကြရန်မှာကြားလိုကြောင်းနိုင်ငံတော်အစိုးရအများပြည်သူနှင့်ဗန်များအကြားသုံးဦးသုံးဖက်အကျိုးရှိသည့် win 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 situation ရရှိရေးကြိုးပမ်းဆောင်ရွက်သွားကြရန်တိုက်တွန်းလိုပါကြောင်းပြောကြားခဲ့တယ်။အစည်းအဝေးမှာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီတွဲဖက်အတွင်းရေးမှူးဒုတိယဗိုလ်ချုပ်ကြီးရဲဝင်ဦးနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဖွဲ့ဝင်ပြည်ထောင်စုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကြီးရာပြည့်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဖွဲ့ဝင်နဲ့နိုင်ငံသားသုံးဝေကြီးကြပ်မှုကော်မတီဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးညိုစောဒုတိယဝန်ကြီးချုပ်နဲ့စီမံကိန်းနှင့်ဗန္ဓာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးဝင်းရှိန်နဲ့မြန်မာနိုင်ငံတော်ဗဟိုဘဏ်ဥက္ကဋ္ဌဒေါက်တာတန်ဆွေတို့ကဗန်များလိုက်နာဆောင်ရွက်ရမည့်ကိစ္စရပ်များကိုရှင်းလင်းတင်ပြတယ်ဆက်လက်ပြီးတော့နိုင်ငံပိုင်နှင့်ပုဂ္ဂလိကဗန်များကဗန်များမှနာယကများဥက္ကဋ္ဌများဦးဆောင်ညွှန်ကြားမှုများနဲ့တာဝန်ရှိသူများက
ထိုင်မအောင်ကောင်းဒီငွေကြီးကဏ္ဍဖြစ်ပေါ်လာစေရေးအတွက်ပူးပေါင်းဆောင်ရွက်သွားမည်အခြေအနေများ ဘလုံငန်းဆိုင်ရာပြဌာန်းသည့်ဥပဒေစီမင်းစည်းကမ်းအညီလိုက်နာဆောင်ရွက်သွားမည်အခြေအနေများနိုင်ငံတော်၏စီးပွားရေးဖွံ့ဖြိုးတိုးတက်စေရေးအတွက်ဆက်လက်ဆောင်ရွက်သွားမည်အခြေအနေများနှင့်ဘလုံငန်းရှင်အများစုသည့်စီးပွားရေးလုပ်ငန်းရှင်ကြီးများလည်းဖြစ်သဖြင့် ထုတ်ကုန်များထုတ်လုပ်တင်ကြောင်းဆွေးနွေးခဲ့ကြတယ်ဒီဝေမှာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအတွင်းရေးမှဒုတိယဗိုလ်ချုပ်ကြီးအောင်လင်းတေကဆွေးနွေးကြံများပေါ်လိုအပ်သည့်များကိုပေါင်းစပ်ညှိနှိုင်းဆောင်ရွက်ပေးပြီးတော့ဒီကုန်းချုပ်မှာစကားပြောကြားခဲ့တယ်ပေါ့ဗျာနော်ဒါနဲ့တစ်ဆက်တည်းကျွန်တော်ဒီအများပြည်သူကိုဆွေးနွေးတင်ပြလိုတာကတော့ပေါ့ဗျာနော်ဒီနေ့ဒီပြည်ပြည်ဝန်ကြီးတ
နှောက်ယှက်မှုတွေရှိနေတာပေါ့နော်ဒီငွေကြီးကဏ္ဍမှာဆိုလဲဒါသူတို့စပြီးတော့စုဘူးချက်ဖတ်မှုတွေလုပ်ပါပြီဆိုကြတဲ့ကောအေယာဝတီတို့ခက်တဲ့တို့ဒီပြဖြတ်မီဒီယာတွေကနေပြီးတော့ဟောငွေကြီးကိစ္စတွေဘယ်လိုဖြစ်တော့မှ1000နန်းနေတိန်းတော့မှ9000နန်းနေတိန်းတော့မှဆိုပြီးတော့အဲစပြီးတော့လုံချက်ဖန်ဒီရေးသားပေါ်ပြမှုတွေကနေစပြီးတော့ကြရက်ရိုက်ခဲ့တာပေါ့ဗျာနော်အခုချိန်ထိလည်းဒီပြဿနာတွေကဆက်တိုက်ဆိုလိုဖြစ်နေတော့ပေါ့ဒီပြည်ပြည်ဝရံပြည်တွေနဲ့အတူဝိတမလောဘသားတွေကလည်းအများပြည်သူဘောကကုတ်သွေးဆုပ်ခြင်းနဲ့အဲ့တော့ဒီကျွန်တော်တို့ပြည်သူများအနေနဲ့ကပြည်ပြည်ဝရံပြည်တွေလုံချက်ဖန်ဒီပြောဆိုမှုတွေနောက်မှာလိုက်ပါပြီးတော့လူလူလူပါလှုပ်ဆောင်မယ်ဆိုရင်တော့ပြည်ဖြတ်မိတ်ဆာစည်းရင်နဲ့ဝင်သွားတာပေါ့ဗျာနော်ဆိုတော့အဲ့ဒီပြည်ပြည်ဝရံပြည်တွေအလို့ကြလှုပ်ချင်းကဘယ်လိုအကျိုးကျေးဇူးတွေရလဲဆိုတော့ခုလေဘင်းကိုတူဝင်ဆွသလိုပဲကိုဒုက္ခကိုဖန်တီးသလိုပဲအဲ့ဒီလိုအကျိုးကျေးဇူးတွေပဲရပါတယ်အခုဒီငွေကြေးကိစ္စလေးတွေနည်းနည်းရရထလာတဲ့အချိန်မှာပဲဒီတချို့ကုမ္ပဏီတွေတချို့ဆိုင်တွေမှာဒီနိုင်ငံတော်ကတရားဝင်အတိအမှတ်ပြုထားတဲ့ဒီပေးတို့တခြားသော AYA ပေးတို့ပေါ့ဗျာနော်ဒီဒီအဝင်ပန်တွေကအသုံးပြုနေတဲ့ mobile banking စနစ်တွေနဲ့ငွေပေးချေတာမျိုးကိုလက်မခံဘူးဆိုတော့အတင်းစကားတွေလည်းကြားလာရတယ်ပေါ့ဗျာနော်အဲ့ဒီလိုလှုပ်ဆောင်ခြင်းဟာနိုင်ငံတော်ကတရားဝင်ဖွင့်ပြုထားတဲ့အသုံးပြုဝင်ပေးထားတဲ့ဥစ္စာကိုလက်မခံဘူးဆိုတာကဒီရန်တရားကိုပြတ်ပြောင်းအောင်လုပ်တာနဲ့အတူတူပဲဥပဒေကိုကျိုးဖောက်တာနဲ့အတူတူပဲအဲ့တော့အဲ့ဒီလိုအာကေပေးလက်မခံပါဘူးလို့ဟိုပေးလက်မခံဘူးဒီပေးလက်မခံဘူးအဆရှိတော့ပေါ့ဗျာနော်အဲ့ကုမ္ပဏီတွေဆိုင်နေအဲ့ဓာရီများမိမိတို့ကိုယ်တိုင်တွေ့ကြုံခဲ့ရတာမျိုးရှိရင်သက်ဆိုင်ရာတာဝန်ရှိသူတွေကိုတိုင်ကြားနိုင်ပါတယ်အဲဒါကလည်းတရားဝင်တာဝန်ရှိသူတူကိုဆက်သွယ်မေးမြန်းထားတဲ့မေးမြန်းချက်ဖြစ်ပါတယ်အဲ့ဒီလိုကမောက်ကမဖြစ်အောင်လုပ်တဲ့သူတွေဆိုရင်မဖြစ်မနေအေးအေးယူဆောင်ရွက်မှာအဲ့ဒီလိုကမောက်ကမဖြစ်တာကိုဟိုမျက်နှာလွှဲထားမယ်မတိကျွချင်ပြူထားမယ်နောက်ထပ်အဲ့ဒီလိုကမောက်ကမလုပ်တဲ့လူတွေကပို့ပို့များလာပို့ပို့ကြီးထွားလာအဲ့ဒါဆိုတော့ပြည်သူလူထုထိခိုက်နေတာဆုံးရှုံးမှုတွေအမလို့လည်းအဖက်နဲ့အခက်အခဲကြုံတွေ့ရတာလေပို့ပြီးတော့များပြလာတယ်ပေါ့ဗျာနော်အဲဒီလို KB လက်မခံဘူး WB လက်မခံဘူးနိုင်ငံတော်ကတရားဝင်အတိအမှတ်ပြုထားတဲ့တရားဝင်ခွင့်ပြုထားတဲ့ mobile banking စနစ်တွေကိုအသုံးပြုခွင့်မပေးဘူးဆိုတော့ company တွေစိုင်းနေများတွေ့ခဲ့လို့ရှိရင်သက်ဆိုင်ရာတာဝန်ရှိသူတွေကိုတွားရောက်တိုင်ကြပါအဲတွားရောက်တိုင်ကြရမှာအခက်အခဲဖြစ်တယ်ဒီအခြေအနေတွေနဲ့ပတ်သက်လို့တရင်ပေးဖို့လိုတယ်ဆိုရင်လည်းကျွန်တော်တို့တရင်ဌာနတွေကိုမှန်မှန်ကန်ကန်ပေးဖို့ပါမလူတမာစိတ်နဲ့အမုန်းတရားနဲ့မလုပ်ပါနဲ့တတိထောက်ထားနဲ့ဘယ်နေ့ကတော့ဘယ်ဆိုင်မှာသွားပြီးတော့ဒီ mobile banking သွားထုတ်တာဘလို့အဆင်မပြေဘူးဖြစ်ခဲ့တယ် mobile banking နဲ့ငွေကြေးတာဘလို့အဆင်မပြေမှုကြုံတွေ့ခဲ့ရတယ်ဒါမျိုးလေးတွေပေါ့ဗျာနော်မှန်မှန်ကန်ကန်တော့လုပ်ကြပါအတူတပါးပေါ်ကိုရုပ်လိုတဲ့စိတ်နဲ့လှုပ်ချင်းကြောက်ကျွန်တော်တို့တိုင်းပြည်တစ်ပြည်လုံးမှာကျုပ်ရုပ်ကန်ကန်နေဖြစ်နေတယ်ပေါ့ဗျာနော်အဲ့ဒါလေးတွေကိုလည်းသတိပြုကြပါလို့အဖြစ်ဆက်ဆွေးနွေးတင်ပြခြင်းဖြစ်ပါတယ်။နောက်တစ်ပိုင်းအနေနဲ့တော့ဗျာကျွန်တော်တို့ဒီ live show နဲ့နောက်ချိုးခြင်းတွေကိုအနေငယ်စီတင်ပြအောင်ပါဗျာနော်။အဲယမနီကနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီပြန်ကြားရေးဝန်ကြီးဌာနပြန်ကြားရေးဒုဝန်ကြီးဗျူဇော်မင်းထွန်းရဲ့တင်ထုတ်ပြန်ချက်မှာထုတ်ပြန်ပြောဆိုချက်မှာဒီ MNDA DNLA အကြံဖတ်အဖွဲ့တွေရဲ့လှုပ်ရှားဆောင်ရွက်လာမှုအခြေအနေတွေပတ်သက်လို့ဆွေးနွေးတင်ပြထားတာရှိတယ်။ဒီအကြံဖတ်အဖွဲ့များဒီပြည်သူအများလက်မခံနိုင်တဲ့လုပ်ရက်တွေလုပ်ခဲ့ကြတယ်ဘာသာရေးဆိုင်ရာစော်ကားမှုတွေလည်းလုပ်ခဲ့ကြတယ်မနေ့ကဆိုရင်ဒါလာရှိုးဒီဝင်ပေးမှရှိတဲ့တရုတ်ပုံကြောင်းတစ်ခုဒီ MND ဂျက်ဖတ်ဘွဲက
တော့ဘုံချပြီးတော့တိုက်ခိုက်လို့ပျက်စီးဆုံးရှုံးရမှုအခြေအနေကိုလည်းထည့်သွင်းပြောဆိုသွားတာရှိတယ်။ဒီကနေ့မနက်ဆိုရင်ပဲမနက်စောစောစီးစီးကိုဗျာနော်ဘလောက်ပေါက်တန်းစားဆန်တဲ့ဘိန်းစားအကြံဖတ်သမားတွေလည်းဆိုတော့ဒီကနေ့မနက်အစောကြီးကလေးကောကိုမြို့ထဲကိုရွှတ်တိုက်တုံးနေနဲ့တောက်လျှောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်။အပြစ်မဲ့အရသာပြည်သူ၄ဦးပြေဆုံးခဲ့ရတယ်16ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်။အဲလာချုံမျိုးကကျွန်တော်ရဲ့အဒီမေဆွေတွေရဲ့တရင်ပေးပို့မှုကြောင့်ဒါကိုစောစောစီးစီးအရင်ရရှိပြီးတော့တင်ပြခဲ့ပါတယ်။နောက်ထပ်နောက်ချူမှာပေါ့ဗျာနော်။နောက်ချူမှာကြတော့ကျွန်တော်ကတော့တန်တရားရှိတာပေါ့ဗျာနော်။ PP ဝရမ်ပြည်ပြည်ဖြတ်မီဒီယာတွေမှာဒီနောက်ချူ606ဒုံးတက် DNL ကတင်ပိုက်လိုက်ပါပြီဆိုတော့အခြေအနေမျိုးပေါ့ဗျာနော်။အဲတော့ပြည်ဖြတ်မီဒီယာတွေမှာရေးသားထားတော့ဒီကောင်နေအာ6နေတာလားအာ6နေပြန်ပြီပေါ့ဗျာနော်။အာ6နေပြန်ပြီဆိုပြီးကျွန်တော်ဒီ DNL စံဖတ်အဖွဲ့ရဲ့စာမျက်နှာလေးကိုဝင်ကြည့်လိုက်တော့ DNL စံဖတ်အဖွဲ့ကလည်းသူတို့ဒီနောင်ချိုကိုတင်ပိုက်လိုက်ပါပြီဆိုတာမျိုးဒေတာထားတာမျိုးတွေ့ရတယ်ပေါ့ဗျာအဲ့ဒီကောင်တွေရဲ့အဲ TNL ဘိန်းစားအကြံဖတ်သမားတွေရဲ့ထုတ်ပြန်ချက်ကိုကိုးကားပြီးတော့ပြည်ဖြတ်မီဒီယာတွေမှာဝေဝေဆဆဖြန့်ဝေနေကြတယ်ပေါ့အဲ့တော့ဒီလူရုံးရေးတပ်ဖွဲ့ဝင်တွေနဲ့ဆက်သွယ်ရှိတဲ့ပေါ့ကူတော်ဝဆက်သွယ်မေးမြန်းစောင့်ထားကြည့်တော့လဲမှန်တယ်ဆိုတဲ့အခြေအနေမျိုးပေါ့ဗျာနော်အကြံဖတ်အဖွဲ့က TNL PDF အကြံဖတ်ဘွက်ကနောင်ချူတုံးတက်ရင်606ကိုဒီကနေ့3နာရီလောက်ကတင်လိုက်တယ်တဲ့နော်ဒါသူတို့ကဒီလိုသတင်းထုတ်ပြန်ထားပါတယ်ဒီအခြေအနေတွေနဲ့ပတ်သက်လို့ဗျာနော်ဒီပြင်ဦးလင်းဘကသတင်းစိုးတွေကိုတင်ပြနေတဲ့ဦးစောမဟွေးတို့လည်းရှိတယ်အပေါ့ကူတော်တို့ဒီလိုမျိုးလုံခြုံရေးတပ်ဖွဲ့ဝင်တွေနဲ့ချိတ်ဆက်ပြီးတော့ကိုသတင်းတွေတင်ပြနေတာမျိုးရှိတယ်ပေါ့ဒါတွေကတော့ဒီလူရန်ရှင်လူဒီလူလူတို့ရဲ့ပူးပေါင်းဆောင်ရွက်မှုပေါ့ဗျာနော်ဒါလိုလဲဆိုတော့ဦးစောမဟွေးတို့လည်းရခင်ကတမတော်သားဖြစ်ခဲ့ရင်တော့ဒီနေ့အချိန်မှာရသပြည်သူတရားအနေနဲ့တမတော်ဘက်ကဝိုင်းဝန်းကူညီဒီလိုမျိုးတည်င်းတွေကိုဖော်ထုတ်တင်ပြဒီလိုဆောင်ရွက်နေတာမျိုးတွေ့ရတယ်ပေါ့နော်။ပေါ့ကူတော်တို့ဆိုလည်းဒီနောက်ချိုဘက်ကလူညိုရေးတပ်ဖွဲ့ဝင်တွေဆိုမကြခဏဆိုလို့စားစားဖွဲ့ရတွေတွားရောက်ကူညီထောက်ပံ့ပြည်ပြည်ဆုံဆုံနဲ့ဒီအကြံဖတ်သမားတွေကိုနှိမ်နင်းနိုင်အောင်ပေါ့ဗျာနော်။ဒီလိုမျိုးဆောင်ရွက်ခဲ့တာတွေရှိပါတယ်။ဒါပေမဲ့ဝန်နဲ့ကြေရပေါ့ဗျာနော်။အခုလိုလုံခြုံရေးတပ်ဖွဲ့ဝင်တွေကိုအကြံဖတ်သမားတွေကတက်ပြီးတော့တင်ပိုက်သွားတယ်ဆိုတော့ဝမ်းနည်းစရာပေါ့ဗျာနော်ကျွန်တော်တို့အနေနဲ့ဒီလိုသတင်းစိုးတွေကိုကြားလိုက်ရတိုင်းမချစ်တင်ခဲခံစားရတယ်ပေါ့ဗျာနော်ခံစားရတယ်ဆိုရင်ကျွန်တော်တို့ကခံစားရတဲ့အနေအထားလောက်ပဲရှိတော့တကယ်တိုက်ပွဲဝင်နေရတဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေမှာဘလောက်ခက်ခဲတက်တဲတွေရင်ဆိုင်ကြုံတွေ့ခဲ့ရမလဲဆိုတာဒါပြည့်မကြည့်ပဲတွေ့ကြည့်ရုံနဲ့သိနိုင်တယ်ဆိုတော့ဗျာကျွန်တော်တို့ဧကဒီအကျိုးဆိုရင်တရင်သမားမဟုတ်ပဲနဲ့လေတရင်တွေပေါ်ထုတ်တင်ပြနေကြတယ်ဒါကပါလဲဆိုတော့ငယ်တော်အကြီးကြီးတွေကလမ်းညွှန်ထားတဲ့အတိုင်းပြည်သူတွေအနေနဲ့ပူးပေါင်းဆောင်ရွက်ပေးတာအဲ့ဒီလိုပြည်သူလူထုကပူးပေါင်းဆောင်ရွက်ပေးပါလျက်နဲ့အထည်မြေပြင်မှာလူမျိုးရေးတပ်ဖွဲ့ဝင်တွေလိုအပ်နေတဲ့အချိန်မှာလိုအပ်သည့်အလျောက်အကူအညီမရဘူးအကူအညီဆောင်ရွက်ပေးမှုမရှိဘူးဒါတွေကတော့တက်ဆိုင်ရာအနေနဲ့မှာစီရေးဆိုင်ရာစီမံဆောင်ရွက်သူတွေနဲ့တိုက်ရိုက်တက်ဆိုင်သွားပြီပေါ့ဗျာနော်သူတို့ကလည်းအပြစ်မပြောပါဘူးစီမံဆောင်ရွက်သူတွေမှာပဲအဓိကတာဝန်ရှိပါတယ်။မြေပြင်မှာတိုက်နေရတဲ့သူပါဗျာ။အတက်နဲ့ရင်းပြီးတော့ဗားရပြန်ကြားရပြန်တိုက်နေရတယ်။ဒါပေမဲ့မမြတ်တဲ့အင်အားဒီ TNL PDF TNL နဲ့ညီပိန့်ပရက်ပေါ့ဗျာနော်။ TNL နဲ့ညီပိန့်ပရက်အကြံဖတ်သမားတွေမှာဒီလူငယ်လူရွယ်တွေကိုဘိန်းကျွေးပြီးတော့သူတို့အလိုကျဖိုက်ဆင်နေတဲ့သဘောတွေရှိတယ်ပေါ့ဗျာနော်။ဒီဘိန်းစားပရက်တွေဘိန်းစားအကြံဖတ်သမားတွေကလည်းသူတို့တိမမကြောက်ဘူးပေါ့ဗျာ။ဒီဆွေရပြီးတော့တက်တာမျိုးတိုက်တာမျိုးတွေလှုပ်ဆောင်နေပေါ့နော်ဒီဘက်ကကြတော့အထင်းခွနဲ့ဥတွေနဲ့ဒီမျက်စိကန်းနဲ့သွားရတဲ့အခါမျိုးမှာခက်ခဲကြက်တဲတွေရှိတာပေါ့အဲဒီမှာလိုအပ်နေတဲ့အချိန်မှာလိုအပ်တဲ့ကုန်ကြီးပံ့ပိုးမှုမရတဲ့အခါကျတော့တချို့လူငယ်တွေတပ်ဖွဲ့ဝင်တွေဆိုရင်စိတ်ပြတ်တဲ့အတန်တွေကြောဆူတန်တွေကြားရတာပေါ့ဗျာနော်ဆိုတော့ဒီလိုချင်းနေတော့ဖြစ်သွားပြီပေါ့ဗျာနော်ဘယ်လဲဘယ်နဲ့ရကြအောင်ဒီကောင်တွေကဒီနေရာကိုတိမ့်ပိုက်ထားမှလဲဒါကိုတော့စောင့်ကြည့်ရမှာပေါ့ဗျာနော်calling ကို GIAP ရဲ့တိန်းနဲ့တလမကြလိုက်ပါဘူးဗျာနော်။ JW စစ်ကြောင်းဝင်ရောက်ရှင်းလင်းတဲ့ခါမျိုးမှာ GIAP ရဲ့ဖွေးပြေးပြေးပြီးတော့ဖွေးတည်တည်ရတယ်။အခုနောက်ချူကိုတိန်းပြီလို့ပဲပြောပါတော့ဗျာ။နောက်ချူကို TNL PDF ကတိန်းပြီလို့ပဲထားလိုက်ပါတော့။တိန်းပြီသွားပြီဆိုရင်တစ်ခါပြန်ပြီးတော့ရှင်းရအောင်ပါဗျာနော်။မျိုးရီပြက်စီမယ်၊ရွာရီပြက်စီမယ်။နောက်ထပ်ဒီဒီပြေဝရံပြေတွေရဲ့ဩဇာကံလူငန်တော်ဗရတ်တွေဖွေးတည်တည်မယ်ဖွေးပြပြရမယ်လာပါလိမ့်မယ်ခဏတော့ခုံစာလိုက်ကြအောင်ပေါ့ကွာနော်ကျွန်တော်တို့ကတော့ဒီလိုပဲ
ုံပြန်ပြောဆိုရမှာပေါ့မင်းတို့ကုံစားလိုက်ကြအောင်အဲ့မှာ606တက်ကိုတင်လိုက်ပါပြီနောင်ချူမျိုးကိုတင်လိုက်ပါပြီကုံစားလိုက်ကြအောင်အဲ့လိုမင်းတို့ကုံစားပြတော့မှတာဝန်ရှိသူတွေကလည်းလုပ်တဲ့သဘောမျိုးပြည်သူတွေကပူးပေါင်းဆောင်ရွက်ပြီးတော့ပူးပေါင်းဆောင်ရွက်တဲ့သဘောနဲ့နှိမ်နှင်းဆောင်ရွက်နိုင်မှုတင်ပြရင်အလေးမထားဘူးအဲ့မင်းတို့ဘက်ကများများကုံစားမှသူတို့ကလည်းတာဝန်ရှိသူတွေကလည်းလေးထားပြီးတော့နှိမ်နှင်းမယ်သဘောရှိတယ်အဲ့တော့များများကုံစားကြကွာအဲ့တော့မင်းတို့လည်းများများနှိမ်နှင်းခံရမှာကျွန်တော်တို့ကတော့ဒီဖြစ်နေတဲ့အချင်းချင်းမှာဒါနိုင်ငံတော်အကြီးအကဲတွေလည်းပြောပါတယ်ပြည်သူတွေလည်းပူးပေါင်းဆောင်ရွက်ကြဖို့အများအားဒါပြည်သူ့ဥက္ကဋ္ဌရဲ့ထုတ်ပြန်ပြောကြားချက်တွေမှာပြောဆိုနေတာမျိုးတွေရှိပါတယ်ပြည်သူတွေကပူးပေါင်းဆောင်ရွက်တယ်အဲ့ဒီလိုပေါ့နော်တရင်တွေပေါ်တော့တင်ပြတယ်လုံခြုံရေးတပ်ဖွဲ့ဝင်တွေကြုံတွေ့နေရတဲ့အခက်အခဲတွေကြားသိရတာတွေကိုတင်ပြတယ်တင်ပြရင်တက်ဆိုင်ရတဲ့မြေဒေသတွေမှာဦးဆောင်လမ်းညွန်စီမံနေတဲ့သူတွေကလည်းဒီတင်ပြချက်တွေပေါ်အလေးထားအောင်မှအလေးထားပါမှကျွန်တော်တို့ကအဆင်ပြေသွားတာပေါ့ဗျာနော်ဒီလုံခြုံရေးတပ်ဖွဲ့ဝင်တွေလည်းမထိခိုက်တဲ့တော့မထိခိုက်ဘူးပေါ့ဗျာအဲပြည်သူလူထုကပူးပေါင်းဆောင်ရွက်ပါလျက်နဲ့တာဝန်ရှိသူတွေကမတိကျွတ်ပြုနေမယ်အလေးမထားဘူးဆိုရင်လည်းတင်ပြမှုတွေကအရာမရောက်ဘူးပေါ့ဗျာနော်အဲဒီလိုတွေလည်းများစွာဖြစ်ခဲ့ပါတယ်အမိတို့ပင်စုစည်းပေါ့ဗျာကျွန်တော်ကတော့ဒီအများပြည်သူကိုဖိတ်ခေါ်ထားပါတယ်ကျွန်တော်တို့အားလုံးမှာဒီတင်ရင်အေးချမ်းမှုကိုလိုလားတယ်ဆိုရင်တော့အားလုံးမှာတာဝန်ကိုယ်စီရှိပါတယ်။ဟုတ်ပါတယ်နိုင်ငံတော်အကြီးအကဲတွေပြောတာလည်းမမှားပါဘူး။ဒီလူလူလူပူပေါင်းဆောင်ရွက်မှသာဒီပြည်ဖြတ်မိတ်စာ၊ဗိဉ္စာအကြံဖတ်သမားတွေကိုရောနှီးပိန်ပရက်တွေကိုရောအောင်မြင်စွာနှိမ်နှင်းနိုင်မှာဖြစ်ပါတယ်။အဲဒါကြောင့်ကျွန်တော်တို့ပြည်သူတွေကဒေသခံပြည်သူတွေကမိမိတို့မျိုးရွာဒေသတွေမှာအကြံဖတ်သမားအခြေပြုလှုပ်ရှားရှိနေတဲ့တရင်ပေးပါ။ရခင်ကကျွန်တော်ကိုတရင်ပေးခဲ့တယ်၊ပေးခဲ့ကြတဲ့သူတွေရှိတယ်။ဒါပေမဲ့ကျွန်တော်အတွက်စိုးရိမ်လို့ဆိုပြီးတော့သူတို့နယ်မြေဒေသကတရင်နေမပေးကြတော့တဲ့သူတွေရှိတယ်။ဒါပေမဲ့ကျွန်တော်အဲဒီလိုလူတွေကိုလည်းဆရာတော်တန်ဃာတော်တွေကိုရောလူပုဂ္ဂိုလ်တွေကိုရောတပည့်တော်အနေနဲ့မေတ္တာရပ်ခံပါတယ်။အကြံဖတ်သမားအခြေပြုလှုပ်ရှားတရင်နေရှိရင်ပြေဖို့ကကျွန်တော်ကိုအာမနာပါနဲ့ကျွန်တော်ကဒီတရင်နေဖော်ထုတ်တင်ပြလို့လာဖမ်းရင်လည်းဖမ်းဒီအလျောက်ကျွန်တော်ပဲခံလိုက်ပါမယ်။ကျွန်တော်တို့ကပေါ်ပြပေးရမယ့်သဘောရှိတယ်တာဝန်ရှိတယ်ဒေသခံပြည်သူများကလည်းဒီအကြံဖတ်သမားအခြေပြုလှုပ်ရှားတရင်တွေကိုတရင်ပေးဖို့မမှန်ကန်ကန်နဲ့တရင်ပေးဖို့တာဝန်ရှိတယ်။ဒါကတရင်ပေးရမှာကဒေသခံပြည်သူတွေရဲ့အလုပ်တရင်တွေပေါ်ထုတ်တင်ပြရမှာကကျွန်တော်တို့မီဒီယာသမားတွေရဲ့အလုပ်အဲဒီမှာမှကျွန်တော်တို့ဒီအကြံဖတ်သမားတွေကိုပေါ်ထုတ်ဖန်ဆီးထိန်းသိမ်းရမှာကလုပ်ပိုင်ခွင့်တာဝန်ရှိသူတွေရဲ့အလုပ်နော်ဒီလိုမျိုးစင်ကဲသွားပါတယ်နိုင်ငံတော်မှာဆိုရင်လည်းနိုင်ငံတော်အကြီးအကဲတွေကလမ်းညွှန်တဲ့တိုင်းဒေသကြီးနဲ့ပြည်နယ်ခရိုင်မြို့နယ်ရက်ကြီးပေါ့ဗျာနော်အခုပြည်သူစစ်ကိစ္စတွေနဲ့ပတ်သက်လို့ပြဿနာတွေပေါ်ပေါက်တယ်အဲ့ဒါဘာဖြစ်လို့လဲတက်ဆိုင်ရာမြို့နယ်တာဝန်ရှိသူတွေကရက်ကြီးမှာအလုံးမလုံးတတ်တဲ့အုပ်ချုပ်ရေးမှုတွေကိုဘယ်လိုလုပ်ရမလဲဆိုတော့လမ်းညွှန်မှုမပေးလို့ပြဿနာတွေတက်နေတာအဲ့ဒီအုပ်ချုပ်ရေးမှုတွေကဥပဒေနဲ့အညီဥပဒေလမ်းညွှန်ချက်နဲ့အညီအလုပ်လုပ်တာမဟုတ်ဘဲနဲ့သူတို့လူရင်တမျိုးမလူရင်တမျိုးသူတို့ဆွေမျိုးသားချင်းတွေကိုဒီပြည်သူစစ်မှုထမ်းဥပဒေကဆောင်ရွက်လို့ရအောင်တခြားသူတွေကိုအတင်းထိုးထဲတာလိုက်ပြီးတော့ငွေကြေးတွေကောက်ခံပြီးတော့မလျော်ကန်တဲ့အလုပ်တွေလုပ်နေတာအဲ့ဒါတမတော်ကိုတိတ်ခါကြောက်အောင်လုပ်နေတာအဲ့ဒါမျိုးတွေကိုမြို့နယ်မှာတမတော်အရာရှိတွေရှိတယ်မထိန်ကြောင်းနိုင်ဘူးမထိန်ကြောင်းပဲနဲ့မျက်နှာလဲကဲပစ်လုပ်ထားတယ်အဲ့တော့နာမည်ပြတ်တော့ဘယ်သူနာမည်ပြတ်လဲတမတော်ပဲနာမည်ပြတ်တယ်အဲ့ဒါလည်းအဲတက်မတော်ရာရှိတွေကြောင်းပဲကျွန်တော်ကဒီလိုပြောချင်တယ်ဥပဒေမှာဘယ်လိုလုပ်ငန်းဖော်ဆောင်ရမယ်ဆိုအတိအကျပါပြီးသားအဲ့ဒီလိုမဟုတ်ဘဲနဲ့အငွေကြီးကောက်ခံတာလို့လူစားထိုးမယ်လို့မတည့်တဲ့မိသားစုကိုအတင်းထိုးထည့်တာလို့အဲနောက်တစ်ခါစီဒီအန်လို့ညီပိန်းတွေကိုကြတော့ရှောင်ခိုင်းပြီးတော့ပတ်ဆက်ယူတာလို့တိတ်ကိုရုပ်မာပြီးတော့အောက်တန်းကြတဲ့လူတွေရှိတယ်အဲအဲ့လိုမျိုးတွေကိုတော့ကျွန်တော်တို့ကပြက်ပြက်သားသားရှုတ်ကြတယ်နော်တရင်ပေးရမှာကပြည်သူတွေရဲ့အလုပ်ပါတရင်တွေပေါ်ပြပေးရမှာကကျွန်တော်တို့မီဒီယာသမားတွေရဲ့အလုပ်ပါဒီကျန်းဖတ်သမားတွေကိုပေါ်ထုတ်ဖန်းစီထိန်းသိမ်းရမှာကတာဝန်ရှိသူတွေရဲ့အလုပ်ပါအဲ့တော့ပြည်သူတွေကသတင်းပေးပါလျက်ကျွန်တော်တို့မီဒီယာတွေကပေါ်ပြပေးပါလျက်ကျန်းဖတ်သမားတွေကိုဖန်းစီခြင်းထိန်းသိမ်းခြင်းနှိမ်နှင်းခြင်းမရှိတာဒါနိုင်ငံတော်ကတာဝန်ပေးရထားတဲ့သူတွေနဲ့ပဲတက်ဆိုင်ပါတယ်ဖန်းစီခြင်းမရှိဘူးနှိမ်နှင်းခြင်းမရှိဘူးနှိမ်နှင်းခြင်းမရှိဘူးဆိုရင်ဒီတက်ဆိုင်ရတဲ့မြေဒေတာတွေမှာတာဝန်ယူထားတဲ့တာဝန်ယူထားသူတွေတာဝန်နဲ့လုပ်ပိုင်ခွင့်ယူထားတဲ့သူတွေဟာတည်ငြိမ်အေးချမ်းရေးနဲ့တရားဥပဒေစိုးမိုးရေးကိုအလေးထားလှုပ်ဆောင်နေတာမဟုတ်တော့ဘဲနဲ့တာဝန်နဲ့လုပ်ပိုင်ခွင့်ကိုကိုကျိုးအတွက်အသုံးချနေသူတွေလို့ဒီလိုပြောရမှာဖြစ်ပါတယ်။အကြံဖတ်သမားစီကတော့လက်လာပါယူပြီးတော့ကိုကျိုးရှာတဲ့လူတွေတော့အောက်တန်းကြတာရှိရုံမလားဗျာ။အဲ့ဒီလိုလူတွေကပြည်ပြေဝရံပြေပြည်ဖြတ်မိတ်စာတွေထပ်ရုပ်မာတော့အပြည်ဖြတ်မိတ်စာများပဲဖြစ်ပါတယ်။အဲဒါကြောင့်ဒေသဆိုင်ရာဒေသခံတွေအနေနဲ့
ီဗီဒီယိုအကျံဖတ်သမားရဲ့တရင်တွေနဲ့ပတ်သက်လို့တရင်ပြပို့လို့လဲဆိုရင်ကျွန်တော်ဖုန်းနံပါတ် 3969236620 Viber Telegram တို့ကနေမှန်မှန်ကန်ကန်တိတိကျကျတစုတစည်းရဲ့ရေးသားပေးဖို့ပါ။အဲဒီမှာပါဝင်ရမယ့်အချက်တွေကအကျံဖတ်အဖွဲ့စည်းဘယ်မျိုးပဲရောမှာနေရာဒေတာအတိအကျအဲဒီမှာအင်အားနောက်တစ်ခါသူတို့ရဲ့လှုပ်ရှားဆောင်ရွက်မှုဒီမှတ်တမ်းတပ်ပုံဗီဒီယိုတွေရှိရင်တစ်ခါတည်းတွဲဖို့နောက်တစ်ချက်ကဒေတာကပြည်သူလူထုကိုဘလို့ဒီဒုက္ခရောက်အောင်လုပ်နေလဲဘလို့ဒုက္ခပေးနေတယ်လဲဒီအချက်လက်တွေတစုတစည်းရဲ့နော်တကြောင်ချင်းလာပြီးတော့ Viber မှာရေးပုံလို့အဆင်မပြေဘူးတစုတစည်းရဲ့ဆောင်ရွက်တစ်ပြက်မှာခြားရေးပြီးတော့မှတပ်ပုံလေးရိုက်ပြီးတော့ဖွဲ့ဆိုပို့လိုက်နော် Telegram ကနေ WhatsApp ပို့လိုက်အဲ့ဒီမှာဖုံးဆက်ပြီးတော့မလူလားအတ္တတွေပွားနေပြီဆိုရင်ကျွန်တော်ဘက်ကလည်းနည်းနည်းစာနာပေးငါအနေနဲ့သူတစ်ပါးရဲ့အချိန်ကိုပြုံးပြီးတင်လာမပြုံးပြီးတင်လာအဲ့လိုဖုံးဆက်ပြီးပွားမှာထက်စာရင်တိတိကျကျမှန်မှန်ကန်ကန်ရေးသားပြီးတော့ပေးပို့လိုက်တာကပို့ပြီးတော့သူရောပို့ရောအဆင်ပြေတယ်ကျွန်တော်ကတော့တရင်ပြန်လဲဖော်ပြရတာလဲအဆင်ပြေတယ်တာဝန်ရှိသူတွေကတခါဆက်သွယ်ပြီးတော့တင်ပြရတာလဲအဆင်ပြေတယ်အဲ့ကျွန်တော်ဖော်ပြထားတဲ့ဖုံးကိုဒီတရင်ပေးတင်တဲ့သူတွေကဆက်တွေ့တာမျိုးနည်းတယ်အဲ့မှာနီပိန်ပရဖာသမသားတွေကကြတော့ကျွန်တော်ဖုန်းနံပါတ်ကိုဆက်ဆက်ပြီးတော့ကျွန်တော်ကိုဆဲဆူတာတွေလုပ်တယ်အဲတခါလေကျွန်တော်ပြောပါတယ်ကျွန်တော်ရိုင်းတာမဟုတ်ပါဘူးအဲ့ဒီလိုကျွန်တော်ဖုန်းနံပါတ်ကိုဖော်ပြထားခြင်းဟာအများပြည်သူသတင်းပေးပို့နိုင်မှုဖြစ်ပါတယ်တည်ငြိမ်အေဂျင့်ရေးနဲ့တရားဥပဒေစိုးမိုးရေးအတွက်ဝိုင်းဝန်းဆောင်ရွက်နိုင်မှုဖြစ်ပါတယ်အဲ့ဒီလိုနီပိန်ပရဖာသမသားတွေကကျွန်တော်ကိုဖုန်းဆက်ပြီးတော့ဆဲဆူလာလို့ရှိရင်ကျွန်တော်ကလည်းပြန်ပြီးတော့သူတို့ကိုပြန်ဆက်ပြီးပါတယ်ဒါကိုလည်းတစ်ခါလဲအတည်ပြီးပါတယ်ဘလူလာအတ္တကြီးလာပြီးတော့ပွားနေမယ်ဆိုရင်လည်းလက်ခံပြီးတော့ပြောဆိုမှာမဟုတ်ပါဘူးတည်ငြိမ်အေဂျင့်ရေးနဲ့တရားဥပဒေစိုးမိုးရေးအတွက်ဒီလူတွေကရောကျွန်တော်တို့တရင်သမားတွေကရောမိမိတို့တက်ဆွမ်းတဲ့အပိုင်းကပေါ့ဗျာနော်မိမိတို့ကတာဝန်ရှိသည့်အထက်ရောက်ပေါ့ဗျာကျွန်တော်တို့ကလှုပ်ဆောင်ကြရမယ်တာဝန်ရှိသူတွေလှုပ်တာမလှုပ်တာကတာဝန်ရှိသူတွေအပိုင်းကျွန်တော်တို့ပြည်သူတွေလှုပ်ရမယ်အပိုင်းကိုတော့ကျွန်တော်တို့ပြည်သူတွေတာဝန်ကြည်အောင်ဝိုင်းဝန်းဆောင်ရွက်ကြပါစို့လို့ဒီနေ့တင်ပြရင်းနဲ့ဒီကနေ့ဆွေးနွေးတင်ပြမှုကိုညီကုန်းချုပ်ပါရစေ။မြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုစိတ်နှပြချမ်းသာချမ်းသာကြပါသည်။အကြဖတ်အဖွဲ့အစည်းများလည်းမြန်မာပြည်ပေါ်မှာအမြန်ဆုံးကြောက်ွယ်ပါသည်လို့ဆန္ဒပြုရင်းနဲ့ဒီကနေ့ဆွေးနွေးတင်ပြမှုကိုညီကုန်းချုပ်ပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်။